Shwe fan ye tia chikin duro zin bong lu kum ya. Kuchin ya sabi, dhamma duda, dauda shin sige na hoja ra mwe do, bawa pyong jang, dzi dzang, tia ro, abayin guza kune tia ro gu, na jya ra ma pshin bari kum ya. Bawa pyong jang, dzi dzang, mi bi bi do, gu bawa, a dwe chong li di wu, piyo piyo la da, doro miya la bai. အတွေ့အကြုံမှာဘဝကိုဖြောင်းအောင်ကိုကောက်အောင်လဲလှုပ်တာတွေလဲရှိတာပါပဲဒီဖြောင်းအောင်လဲလှုပ်တယ်ကောက်အောင်လဲလှုပ်တယ်အတွေ့အကြုံတွေကအမှန်ကတော့အတွေ့အကြုံတွေဆိုတာကိုဘဝကိုဖြောင်းအောင်ကောက်အောင်လှုပ်တာတဲ့ကိုစိတ်နေစိတ်ထားနဲ့ကိုနှလုံးသွင်းခေါ်မလားကိုအသိဉာဏ်ခေါ်မလားအဲ့ဒါနဲ့ဆိုင်တာပေါ့လေ လူတိုင်းလူတိုင်းလူလူအမျိုးမျိုးကြုံညာဆုံညာတွေ့ကြတာပါပဲဒါပေမဲ့လို့ဒီတွေ့ကြုံတဲ့ပုံမှာကိုကဘလို့နှလုံးသွင်းတယ်လဲဘလို့ဆင်ញင်တယ်လဲဘလို့အတိတရားပေါ်တယ်လဲဒါမှမဟုတ်ရင်လည်းဖာတိဖာသာပဲနေလိုက်သလားလို့အဲ့လိုပေါ့တွေ့ရကြုံရတာကတော့အများကြီးပါပဲဘုံဘုံတို့အဖေရှိတယ်အမေရှိတယ် มีตาสุสิตาฉิดาบ่มีตาสุไดมีตาสุไดมีบะก็ตาตมิฉิตาตมิอ่ะมีบะฉิตะโลกะอนิเนก็တော့ဒီတဦးနဲ့တဦးချစ်ကြမေတ္တာရှိကြရင်ကိုပဲမေတ္တာစုဆိုတာပျော်စရာလေးကောင်းပျော်စရာလေးကောင်း တခါတလေကျတော့ကိုယ့်ကိုစဉ်းစားကြည့်တယ်ငါပူများပူနေသလားသူများမိသားစုတွေကကိုယ့်မိသားစုလောက်မိဘကတာသမီးကိုကိုကြီးမာကြီးရဲ့ညီလေးညီမလေးကိုညီလေးညီမလေးရဲ့အကိုကြီးမာကြီးလေးကိုတာသမီးတွေကမိဘတွေကိုချစ်တော့ချစ်ကြပါမယ်ကိုယ့်လောက်မချစ်တော့ဟိုသူများကိုလည်းအပြစ်မတင်ရင်သူများတွေကွာ ဒီအမိဖြစ်ဒီအဖအမွေးတာပဲချစ်လိုက်ကြပါလားဒီညီကိုမောင်နှမတွေပဲချစ်လိုက်ကြပါလားအဲသူများကိုအဲ့လိုကိုယ်လောက်မချစ်တဲ့အခါမှာအပြစ်မြင်တဲ့လေသံမျိုးမပြောတော့ဘဲနဲ့ကိုကပဲချစ်တာတွေပိုးနေသလားအဲ့တော့ပိုးနေတဲ့ထင်လောက်အောင်ဒီကိုချစ်တာပါတရားသဘောနဲ့လည်းပဲပြောရမလား ဘယ်လိုဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူတဲ့တရားသဘောဆိုတာတွေကတွေ့လာကြုံလာမြင်လာတဲ့အခါမှာအသိဉာဏ်တွေတိုးအောင်နှလုံးသွင်းတတ်ဖို့စဉ်းစားတတ်ဖို့ဒီသဘောတွေပါတကယ်တမ်းအသိဉာဏ်နဲ့လည်းပဲနေတတ်ထိုင်တတ်ပြောတတ်ဆိုတတ်လုပ်တတ်ဂိုင်တတ်အောင်ဒါဒီလိုသင်ပေးတာတွေကိုတရားဟောတဲ့ခေါ်တာဘုံဘုံတို့က ငယ်တော့ကတွေ့ခဲ့ကြုံခဲ့တာလေးတွေမှတ်မိဟိုကိုယ့်အခြေအနေကဟိုအရင်တခါလဲပြောခဲ့ပူပါတယ်မိသားစုတွေများတော့စီးပွားရေးလုပ်ငန်းကလည်းပတ်စံဝင်ဝင်မကောင်းတော့ဟိုပြည်သူပိုင်းတိမ့်ပြီးတော့လဲမွဲသွားတော့အဲ့လိုအကြောင်းကြောင်းတွေကြောင့် เจ้าหนีผู้หยาအတွက်ကိုပဲจักรีတွေมวยหยาจม่าอยู่เวทาจะผัดกองเวทาจม่านกองต้งกองเวทาอ่าตาดิบ่าวตะเนลงมวยหยาจ้องพ่นออกมั้ยส่วนดาดิโอยาวပြီးတော့มาสาวผู้แค่ดําหมดหลุดจ๋าสาวผู้แค่ดําผู้ပဲပြောออกมาวะเจ้าหลุดหนีผู้တော့မလုံးနိုင်ပါเจ้าหลุดหนีอ่ะအစိမ့်မဝက်လဲရတဲ့เจ้าနေတက်ရတာ ညာညာဆိုရင်နေ့ရလုတ်ခဲ့တဲ့မြအလုပ်တွေနဲ့ပြင်မှန်းအိတ်လိုက်ပါတော့လားအေးအေးစီစီမအိတ်နိုင်အဖေကတော့သူကခကြီးသွားတဲ့အလုပ်နဲ့လုတ်ကင်စားတော့ခကြီးသွားနေတာများပါတယ်အမေပဲအမေပဲအိမ်မှာဥဆောင်ဘုံမုန်းတို့အမေအကြောင်းပြောရရင်ဆလိတ်တောက်တယ် မေးကြည့်တယ်အမေဆီလေးဘာလို့တောက်တာတော့ဆီလေးကြီးမတောက်ပါနဲ့လားဟိုတိတော့တိတယ်အမေဆီလေးတောက်ပုံကသူများဆီလေးတောက်တာနဲ့မတူ
ည12ရက်တစ်ချက်နှစ်ချက်ဆိုအမေကငုတ်တုတ်ကြီးထိုင်ဆက်လက်ကြီးမီးဖွာတအိမ်လုံးကမီးတွေပိတ်မိတ်နေတာဒါဘာကြီးလဲပထမစတွေ့တုန်းကတော့မီးရဟူးဆိုပြောတော့နောက်ကျမှဩအမေကိုအဲ့ဒါလို့လဲဆေးလေးမတော့ဘာလို့အိမ်မပြောရှာဘူးလေအဲ့တော့အချင်းနဲ့သားသမီး6ယောက်လောက်ရှိမှာပေါ့လေနောက်တော့10ယောက်ပေါ့လေသားသမီး6ယောက်လောက်ကိုအမေကရင်အောင်မကွာစောင့်ရှောက်ပြီးတော့ရှာဖွေကြွေးလာတဲ့အခါငတ်တလဲပြတ်တလဲတော့မဟုတ်ပါဘူးစားနိုင်မှလည်းစားနိုင်မှလည်းတခုတော့ရှိပါတယ်ဖောဖောတီတီမစားရတာပေါ့ဒီလိုပဲရှာကြွေးတခါလေအမေရဲ့ဆက်လေးစရိကဟိုလူကြိုက်လို့တောက်တာမဟုတ်ဘူးစရိကြောက်လို့ကြိုက်လို့တောက်တာမဟုတ်နောက်ကြမတောက်ပါဘူးနောက်ကြမသူတောက်တာစိတ်ညစ်လို့တောက်တာစိတ်ညစ်လို့တောက်တာဘာလို့စိတ်ညစ်လို့တောက်တာတုံးဆိုတော့တောက်တော့စိတ်ညစ်ပြေတာဆိုတောက်တော့စိတ်ညစ်ပြေတယ်ရတော့မဟုတ်ဘူးတဲ့စရိကလေးတောက်လိုက်ဟိုတွေးဒီတွေးတွေးလိုက်စရိကလေးတောက်လိုက်စဉ်းစားလိုက်အဲ့ဒါဆိုရင်ကိုဒီစရိကအဖို့ပဲတဲ့အေးဘိုလ်လေးကိုအသားသမီးဆိုတော့လည်းဘယ်အသိမှတို့ခင်ဗျာတိုင်မင်မတိုင်မင်ပဲအဖေလေခင်မုန်းယောက်ျားလို့ခေါ်တယ်ဖုံမုန်းတို့အဖေကလည်းခကြီးထွက်တခါထွက်ရင်တလားနလား3လ5လဒါနောက်ပိုင်းမှာအရင်တော့ကဆိုရင်8လတနေ့လောက်ကြာအဲ့လိုခကြီးထွက်တဲ့လုပ်ငန်းလုပ်တော့ဟုတ်ရှာမှာပေါ့လေစိတ်ညစ်ဟိုတွေးဒီတွေးတွေးအိတ်မပြောဘူးလေအဲ့ဒါလေးတွေလည်းမှတ်မိခဲ့တယ်နောက်ပြီးတော့လေဖုံမုန်းတဲ့ခါတည်းအမေတက်ကူးသွားလားမသိဘူး။နေကြရင်ဘာလို့လုံရမလဲ။ဘာထမင်းချက်ရမလဲ။ဘာထမင်းဟင်းချက်ရမလဲ။ဘသူနဲ့တွေ့ရမလဲ။ညီတွေကိုဘာလုပ်ပေးရအောင်မလဲ။ညီမတွေကိုဘာလုပ်ပေးရအောင်မလဲ။အမေသူကအရသာတော့ခက်ရှိရှိပဲ။ညာအိတ်မပြောတာ။ဒါလေးတွေးပြီးတော့ဒီ14 15 16 17 18 19 ठी ဒီတွေးရတာအမေတမျိုးပဲအရသာတော့အိတ်မပြောတာပေါ့လေ။အေးဝါလာမဝါလာဆိုတော့အေးဝါတာမဝါတာကိုခေါင်းနဲ့မရှိတော့ဘူး။ဒါလေး။ဩ9နာရီဆိုအိတ်ကြပြီညီလေးညီမလေး10နာရီဆိုအကုန်လုံးဟောင်းတောင်းနေကြ။ဒါပေမဲ့ကိုမအိတ်နိုင်ဘူး17 12 13 17 12နာရီ10နာရီ2နာရီထိ။ဒီဘက်ကချွတ်ဆိုလက်အိတ်ရတယ်ဟိုဘက်ကအမေကဟိုဘက်မှာအိတ်မေအိတ်တဲ့နေရာတတ်တတ်ညီကိုမောင်နှမတွေအိတ်တဲ့နေရာတတ်တတ်ဒီကအိမ်မပြောလို့လိမ့်ပြီးတော့ဆိုလှုပ်လိုက်အမေကလည်းအဟောအဟောအဲအမေကအဟန်းအဟန်းဆိုကွာဟွန်းဟွန်းအဲမနေ့ကျရင်ပြောကြပြီခေါင်းချင်းဆိုင်ပြီးတော့ငါတညာအိမ်မပြောလို့ဟုတ်တယ်အမေရောအိမ်မပြောလို့ဟုတ်တယ်အမေကဘာတွေတွေးနေလားငါတရောဘာတွေစဉ်းစားလဲအိုးအမေကသားအမေနီဘလို့လှုပ်ပေးရမလဲတိမ်မင်းဖို့တုတ်ကြီးဘလို့လှုပ်ပေးရမလဲနန်းတော်ကြီးဘလို့အာညီတွေညီမတွေအကြောင်းအားလက်သမားပြန်တော့လှုပ်ဖို့လက်သမားလှုပ်ရမှာပြန်လှုပ်ဆေးတုပ်လိုက်အားရေနံကြီးတုပ်အိမ်ချောင်းစဉ်းစားနေတာပေါ့အမေရောဘာလို့အိမ်မပြောတာတုံးဆိုဒီအဲ့လိုပုံငါတရားငါတားတို့အချောင်းစဉ်းစားတားတွေသမီးတွေအချောင်းစဉ်းစားရနေဖေချောင်းစဉ်းစားရဟိုလှုပ်เสียကင်စရာတွေနဲ့အေးပေါ့လေကိုကအကိုအကြီးဆိုပေမဲ့ဟိုကအမေလေအဖေရလည်းခကြီးသွားတာဒီအမေပဲအဖေဒီအမေပဲအမေဆိုတော့တော်တော်စဉ်းစားမှာပေါ့ရင်းအောင်မကွာရင်းအောင်မကွာစောင့်ရှောက်တာပေါ့အဲ့ဒါပြောဆိုပြီးသားမိနှယောက်အခုခုယဟန်တန်ကဖြစ်မှတော့အမြင်တစ်မျိုးဖြစ်သွားတာပေါ့အရင်တုန်းကတော့ညာအိမ်မပြောဘဲနဲ့ကိုညီကိုမောင်နေမအဲ့အတွက်စဉ်းစားနေရတာကိုအိုးတကယ်အရသာရှိတာအမေလည်းကြည့်တော့မလီငါသားတော်တယ်ညတော့ကောင်းကောင်းမအိပ်ရှာဘူးမဲသူ့တငယ်ချင်းနေနဲ့ပြောနေတာငါသားတော်တယ်မလီငါသားညကောင်းကောင်းမအိပ်ရှာဘူးနေ့ကျတော့လည်းလှုပ်လှုပ်တယ်ညကျတော့လည်းပင်မမအိပ်ရှာဘူးသူ့ညီတွေညီမတွေအတွက်စိတ်ပူလိုက်ရတာဆိုတော့ဒီစိတ်ပူတာကြီးကိုပဲဒါလူကောင်းလို့လူတော်လို့အမေရသတ်မှတ်တာပေါ့မစိတ်ပူတာကတော့လူကောင်းလူတော်တော့အခုတော့သိပြီပေါ့မဟုတ်ဘူးပေါ့ဒါမှမဟုတ်စိတ်မပူဘဲနဲ့များကိုအတွက်ကိုညီကိုမောင်နှမတွေအတွက်ကိုမိသားစုအတွက်ကိုဆွေမျိုးသားချင်းအတွက်ကိုရက်ကိုရွာကိုမျိုးကိုနိုင်ငံအတွက်စိတ်မပူဘဲနဲ့တွေးရင်တော့ဒါကလူကောင်းလို့လူတော်လို့ခေါ်တာပေါ့အများအတွက်အများအကျိုးကိုစဉ်းစားတဲ့ခေါ်တာပေါ့ဒါခုကြမှာဒီလိုခွဲသုံးတာပါ
ရင်တော့အဲ့စိတ်ပူရတာကြီးကိုပြောစရာကြီးပဲတွေးနေရတာကိုပြောစရာကြီးအမေကလည်းအဲ့လိုတွေးရှာတယ်တွေ့ကြည့်ပါဦးသားသမီး6ယောက်9ယောက်နောက်ကြတော့10ယောက်ဒါကိုအမေကအဖေအမေကအမေဆိုပြီးရင်အောင်မကွာစောင့်ရှောက်လာဒါမှမဟုတ်လို့စောင့်ရှောက်လာတော့ကိုကလည်းညီကိုမောင်နှမတွေချစ်တယ်အမေဖေကိုချစ်တယ်အမေကလည်းကို့ကိုညီကိုမောင်နှမတွေကို့မိသားစုအကုန်ချစ်တော့သူများမိသားစုတွေကြည်လို့ကို့လောက်မချစ်ဘူးဆိုရင်ဘာလို့မချစ်ကြတာလဲချစ်လိုက်ကြပါလားမောင်နှမချင်းဘာလို့မောင်နှမချင်းရံပြည့်နေကြတာလို့ဘာလို့မိဘနဲ့သားသမီးကွယ်မိဘစကားဘာလို့နားမထောင်တာလို့အမေကလည်းသားသမီးတွေအဖေကလည်းသားသမီးတွေအတွက်လိုက်လှုပ်ပေးလိုက်ပါလားအဲ့လိုကြီးစိတ်တရတော့ဖြစ်တယ်ဒါပေမဲ့ပါဇက်ကပြောခဲ့တယ်။ဩကိုကူများပူများပူလားငါတို့မိသားစုဟာမပူဘူးမပူဒီမိဘအသားသမီးကိုစောင့်ရှောက်တာအကိုကြီးမကြီးကညီငယ်ညီမငယ်တွေကိုစောင့်ရှောက်တာဆိုတာစိတ်ရှိလက်ရှိစောင့်ရှောက်လိုက်စမ်းမအာကုန်ပန်းကုန်စောင့်ရှောက်လိုက်စမ်းမအာရဘာရကြီးစောင့်ရှောက်လိုက်စမ်းမလို့တော့အဲ့လိုပြောခြင်းအဖေတို့တော့ဆိုတော့ဖုံဖုံတို့ဟိုမြို့ကျက်လို့ခေါ်တဲ့ဒီနိုင်ငံသားကကျက်တီးပေါ့လေလိတ်ခွန်တို့လိုက်ဆက်ဆက်တို့ဟမ်ရှာယာတို့ဆိုတော့အဲ့ဒီကျက်တီးလက်ခြံကြီးနဲ့အကောင်ရာချီထောင်ချီမွေးဘူးပါလေအိမ်ကျက်လို့ခေါ်တဲ့ဗမာကျက်တီးပေါ့လေအဲ့လိုကျက်တို့လည်းမွေးဘူးတညင်တညင်အဲကျမကြီးတကောင်ကျုပ်တွေဦးချက်သားပေါက်ကျုပ်ဥပြီးဆိုရင်ဝတ်ပြီးဆိုရင်ဘုံဘွားတော်တော်ကြည့်ချက်တန်းတွေဘာတွေခါပြီးအဲကျမကြီးကိုချက်တန်းတွေဘာတွေကိုက်တက်တာပြီးကြတော့တနေ့တစ်ခေါက်မှသူအပြင်ထွက်လမ်းမလျှောက်ရင်ဘုံဘွားမပြီးတော့တော့သူကနှွန့်ပြစ်တာလေတဲ့ဝဲအောင်နှွန့်ပြစ်လိုက်သူပြအညောင်းပြီအောင်လို့ပါနှုံးမွေးဒီကျမကြီးအညောင်းမိသွားရင်မကောင်းဒါတော့ချက်မွေးမြူတဲ့သူတွေမှသိတာဘုံဘွားတော့ကိုယ်လေမိသားစုစီပွားရေးအရာရောဝါသနာအရာရောဒီတိရစ္ဆာန်လေးတွေကိုအဲ့လိုတုန်းကချစ်တတ်တာ။နောက်ပြီးတော့လည်းပဲရင်းနေနေနေတဲ့တိရစ္ဆာန်လေးနဲ့ကိုမွေးထားတဲ့တိရစ္ဆာန်လေး။အိုးချက်ချက်ကြီးတွေဒီဒီချက်တွေဆိုရင်ချက်သီးအော်တန်လှုပ်လို့ရတယ်။ဘာညာပေါ့လေအဲ့လိုတတတတတတချက်ကလေးအတန်တို့။နောက်ပြီးတော့လည်းပဲကျမကြီးအတန်တို့ကျက်ခေါ်လိုက်တဲ့အတန်အစာကျွေးတော့မယ်ဆိုတဲ့အတန်ဟာတော့မောင်းထုတ်လိုက်တဲ့အတန်အဲ့ဒါတွေအကုန်လှုပ်တတ်တယ်သူတို့နဲ့အတူနေတော့ရင်းနှီးနေတာဟုတ်နောက်တစ်ခုရှိတယ်ဘုံမုံတို့ကအိမ်ကနေလွတ်လာရင်ကျက်တွေကထွက်သွားရင်ကျက်ပေါက်လေးတွေအဓိကထားရတာပေါ့လေအိမ်ရှိမြေကမ်းနားမတိုင်ခင်အဖိုးဖွားတွေရဲ့ကိုင်းမှာကိုင်းဝင်းကြီးရှင်းသွားပြီဆိုရင်ကွင်းမင်းကြီးဖြစ်အဲ့ဒီမှာတော့အစာကောက်စားကြတယ်ဒီသိန်းစုံစုံနေသိန်းနေရလေစုံပေါ့လေအဓိကတော့စုံငက်တည်းရသိန်းငက်ကတော့ရှားပါလေအပေါ်မှာဝဲလာအဲ့လိုဝဲနေလို့ရှင်တူဆိုအဲ့လိုချက်ဖတ်အတန်းလာဒါမှမဟုတ်ချက်ဖတ်အတန်းလာအဲ့လိုပေးလိုက်ဒီအန္တရာယ်ရှိတယ်ဆိုတဲ့အတန်းမျိုးတာပေးလိုက်ရင်လေဟာချက်တည်းအကုန်ပြေးကုန်လားချက်ကလေးတွေဆိုလဲဟိုအောက်ထဲနေနေစီဝင်ပုန်းရတာလေအဲ့လိုလှုပ်ကြတာချက်ဖတ်ကြီးကျောင်းကြီးရဲ့အဲ့လိုအတန်ပေးတယ်ဘုံဘောအဲ့ဒီအတန်တွေပါလေရတယ်အတန်တွေဒီစုံနေရလဲသူတို့ကိစ္စသူတို့လောက်တာသူတို့အစာသူတို့ရှာတာဒီတကောင်နဲ့အကောင်လေးတွေလွတ်မနေတော့အပေါ်ကနေပြီးတော့လေဝဲနေရနေပြီးတော့အတောင်ရုပ်ဇုံလုံးပြုတ်ချတာဆွီးဆိုအောက်ထိုးချတာအာဆွီးဆိုတော့ထိုးချတုတ်သွားပါတုတ်တယ်ဆိုတော့ဖမ်းသွားတာပေါ့ပါသွားတာခြေတော်နှချောင်းနဲ့ကုတ်ခဏခဏကြုံရတယ်ဘုံဘွားတော့ကြက်ကြောင်းရင်အဲ့ဒါတော့သတိထားတယ်ဒီနေ့အဲ့ဒီမှာကျမကြီးနဲ့တညင်ကျမကြီးတညင်တော့မဟုတ်ပါဘာမှကျမကြီးပါတညင်နဲ့ဘာမှကျင်းနဲ့ဆက်ထားတာစစ်တကောင်းနဲ့ဆက်ထားတာအဲ့ဒါကျမကြီးကသူ့ကြက်သားအုပ်6ကောင်9ကောင်လောက်နေလိနေပူစာမှာထွက်ပြီးတော့စားတော့ဘုံဘွားစမ်းကြည့်တယ်ခါတိုင်းစမ်းစမ်းကြည့်တယ်အဲ့ဒီစွန်ရှိလို့ကြက်ဖတ်ရအတန်ပြေးတဲ့ဘုံဆိုလှုပ်လိုက်နေသူတို့ပြေးဒီအတန်မဟုတ်ဘူးဒါဒီထဲမလို့လှုပ်မကောင်းလို့တကယ်တူအောင်လှုပ်ရင်ရတယ်
ဟာကုန်လုံးပြေးကုန်အဲ့ဒီနေရာဖုံးဖုံးကကောင်းကင်မော်ကြီးတော့မရှိဘူးဆိုနေအရင်မရှိခင်လုပ်ရင်လည်းတို့ကိုသင်ပေးထားတာပေါ့ပြေးတာဒီခါကျတော့ကိုကမလုံးလိုက်ရတကယ်စုံအောင်ရောက်ဝဲနေဝဲတော့ဆွတ်ဆွတ်တောင်းမှန်ရုပ်ပြုတ်ကနေဆိုဖြုတ်ကနေဆိုပြုတ်ချလာပြီးတော့လေချက်ကလေးတော့ကောင်ကုတ်သွားတာဟာအဲ့တော့ဟုတ်ကနေဆိုရိတ်ကနေဆိုစိတ်ကတိလိုက်တာနဲ့လန့်ကြည့်လိုက်တော့ဟာလာ
ချက်ကလေးကိုမိသွားတယ်မိသွားတယ်ကုန်တာအဲ့ဒီတညင်အဲ့ဒီစိတ်တကောင်းနဲ့စက်ထားတဲ့အဲ့ဒီချက်ချက်အိမ်ချက်ဟာချက်မဟာအမေဟာအဲ့ဒီစုံတော့ကိုလိုက်တာအတင်းဒီလိုထိုင်းနေရနေတော့ဟိုကစုံဆိုတာငဲ့လေ तू ကကြက်လေ तू မှမလို့အဲ့ဒါကိုပြန်တက်သွားတာအန်းစီဟာကောင်းတာခုတိမြင်သေးတယ်ဘုံမလို့ဒီဘက်ကမချစ်စုတရက်ပင်နဲ့ဟိုဘက်ကဘဘူးတို့တရက်ပင်နဲ့အဲ့လုံးတော့မိကျွဲတို့ပေါ့လေမိကျွဲတို့တရက်ပင်နဲ့ကြားတယ်အဲ့နာလေးမှာတုတ်သွားတယ်လို့ဟူးဆိုဘလူးလိုက်သွားတာလေဖုံဖုံထင်နေဝါတရိုက်တော့မြင့်သွားတယ်စကားပြေတော့မြင့်သွားတယ်ဒီလိုခုံပြီးလိုက်တာမဟုတ်အဲ့စွန်တိုင်းလိုက်တာစွန်ပြန်တဲ့အတိုင်းအော်စိတ်ထဲမှာကြည့်မိမြင်မိတယ်ခုတိမပြောင်းဒီချက်မှချက်မှပြောတော့တာကြက်အဟိတ်တရိษ္ဆာလို့ပြောတာကြက်ပြောတော့တာကြက်မလို့ပြောတာသူ့မှာအမေစိတ်တတ်ပါတော့သားသမီးကိုထီတော့ဘယ်ခံနိုင်မှာလို့အော်ရင်အုပ်မကွာစောင့်ရှောက်တယ်ဆိုတာဒါပဲရင်အုပ်ကမြောက်ကွာသွားရင်အန္တရာယ်နဲ့မိသွားပြီအဲ့ဒါလေးအသည့်ပေါ်လာတာဟာတို့အမေတို့ရင်အုပ်မကွာစောင့်ရှောက်တယ်ဆိုတာဒါပဲတို့မေတို့ထိမ့်သိမ့်နေဆိုတာဒါပဲဘယ်အန္တရာယ်မှမရောက်အောင်ဘယ်ညီကိုမနှမမှအန္တရာယ်မရောက်အောင်အမေစောင့်ရှောက်ခဲ့တာရင်းမကွာစောင့်ရှောက်တယ်ဆိုတာအဲ့ဒါတကယ်ကိုသူကဟူးလို့អော်လိုက်တာ ਨੇ တခြားကွင်းမြင်ကြီးဖြစ်နေလို့တပြင်ခြုံပုတ်တွေအောင်ဝတ်စရာမရှိဘူးဆိုရင်အမေရင်ဘက်တဲတိုးတာအမေရတောင်မကြီးကားပြီးရင်းအောက်အောက်ထဲမှာလေကလေးတွေတိုးသူကအကောင်ကြီးกว่าခက်ကားကားကြီးအဲ့လိုနေရှာတာဒီကောင်းတော့ပါသွားတယ်အမေလိုက်ခွတ်တယ်မမိလိုက်ဩမိဘနဲ့သားသမီးအဟိတ်တရိษ္ဆာနေတောင်မှရင်းအုပ်မကွာဆောင်းလျှောက်တယ်ကိုသားသမီးအန္တရာယ်ကြရင်ကို့အသက်ကိုမငဲ့ကွယ်ဖဲနဲ့အပေါ်ထိအတောင်မှန်နဲ့ရက်ခါရက်ခါနဲ့လိုက်ပြီးတော့ခွတ်ပါလားဒါမင်းတို့အမေတို့ချစ်တာမပိုးပါဘူးတို့လည်းပဲကို့ညီကိုမောင်နှမတွေကိုချစ်တာမပိုးပါဘူးခုလိုပြောရင်တော့တို့လည်းပဲတို့တကားတကမတွေကိုဆောင်းလျှောက်တာမပိုးပါဘူးဖျားရှင်ကိုတော်မြတ်ကြီးလည်းလူနတ်ပြည်မှာတတ္တဝါတွေအတွက်လေးတင်ချင်တဲ့ကဘာတသိမ့်ပါရမီဖြည့်ပြီးတော့လူနတ်ပြည်မှာတတ္တဝါတွေကြီးပွားဖို့ပွင့်ထွန်းပေါ်ပေါက်လာလူနတ်ပြည်မှာတတ္တဝါတွေချမ်းသာဖို့တရားတွေဟောပြီးလူနတ်ပြည်မှာတတ္တဝါတွေကြီးပွားချမ်းသာဖို့ရအတွက်တန်ဃာတော်တွေကိုဖွဲ့စည်းပြီးဒါတွေကမပိုးပါကြီးသမအာဟိတရိษ္ဆာလို့ခေါ်တဲ့ကြက်မှကြက်မှအမဖြစ်တဲ့ကြက်တောင်တန်တမီကိုစောင့်ရှောက်တဲ့နေရာမှာဒီလိုရဲဝံ့တဲ့တတ္တိရှိတို့အမေလည်းပဲညမအိဖဲနဲ့ကိုတွေးကြံစဉ်းစားပြီးတော့သူ့ထော်နဲ့သူစဉ်းစားပြီးတော့ပူတာကိုပြောတာမဟုတ်ပါဘူး။နောင်တရဲ့တမီအဆင်ပြေအောင်လို့စဉ်းစားဒါမိဘမေတ္တာမိဘမေတ္တာအဲ့ဒီကလေးကဖုံဖုံကတော့ဘာပြောပြောကိုညီကိုမောင်နှမလို့တအားချစ်တာဘယ်သူပါပြောပြောချစ်တာကိုတက္ကမကြီးအပေါ်မေတ္တာကြီးတာရှိတာအားလုံးပေါ်မှာမေတ္တာရှိတာဒါကိုပိုတယ်ခေါ်လို့ပဲရမှာ။ဩဒီအတီလေးဝင်လို့ဖုံဖုံကဘယ်သူနဲ့ဆက်ဆံဆက်ဆံစူတယ်អော်တယ်ငောက်တယ်လှုပ်ရင်တော့မေတ္တာနဲ့ကောင်းစေခြင်းလို့ကယာနှုံးပြည့်90လောက်ပါ။ရိုးရိုးဆိုရင်တော့တူတူဆုံးမတာတစ်မျိုးကျေတယ်ဆုံးမတာတစ်မျိုးဘသူမှတိန်ငဲ့တို့စွန်တို့တုတ်သွားတဲ့ကြက်ကလေးလို့ဟိုကြဖောက်စားခံရမှာလေ။အဖြစ်မခံနိုင်လို့ဘု து အဖြစ်ဖြစ်ဆုံးမပေးခြင်းတာစောက်ရှောက်ပေးခြင်းတာအဲ့ဒီဘဝငယ်တုန်းကဘဝကြုံငဲ့ရတဲ့အဲ့ဒီမြင်ကွင်းလေးပေါ့မူတည်ပြီးတော့အဲ့ဒီအတိလေးတိုးလာတာကိုယ်ကလူကြီးဖြစ်လာရင်လူငယ်တွေကိုစောက်ရှောက်ကြပါမိဘဖြစ်လာရင်သားသမီးတွေကိုစောက်ရှောက်ပါအကိုကြီးအမကြီးဖြစ်နေလို့ချင်းညီငယ်ညီမငယ်တွေကိုစောက်ရှောက်ပါလူကြီးဖြစ်လာရင်လူငယ်တွေကိုစောက်ရှောက်ပါနောက်ဆိုကိုယ့်ရဲ့ကိုယ့်ရွာကိုစောက်ရှောက်ရမှာကိုမျိုးကိုရကိုနိုင်ငံကိုကိုစောင့်ရှောက်ရမှာအာဟိတရိษ္ဆာကျမကြီးတော့အန္တရာယ်
မကြရအောင်စောင့်ရှောက်သေးတယ်ဆိုရင်ကိုကလူပဲမိဘတွေချစ်လိုက်ကြတယ်မသားသမီးတွေကိုကြီးအမကြီးတွေညီငယ်ညီမငယ်တွေချစ်လိုက်ကြတယ်မစောင့်ရှောက်လိုက်ကြစမ်းပါလို့အဲ့လိုပဲတိုက်တွန်းကြတော့တာဘာလို့တိုက်တွန်းရတာလဲဆိုတော့ကိုကဒီဘဝအတွေ့အကြုံနဲ့ဒီအတိလေးဝင်လို့ကိုဘဝဖြောင်းနေတာစောင့်ရှောက်တာတတပူတာတတအခုဆိုရင်တော့ပူလို့စောင့်ရှောက်တာမဟုတ်တော့စောင့်ရှောက်လို့လည်းမပူပါဘူးအေးအေးဆေးဆေးနဲ့ပဲအန္တရာယ်ကင်းအောင်စောင့်ရှောက်ပေးပါတယ်ဒီအတိလေးဝင်ပြီးစောင့်ရှောက်နိုင်သဖြင့်ကိုလည်းဘဝဖြောင်းကိုမိသားစုပတ်ဝန်းကျင်အတိုင်းဝိုင်းရရွာမြို့နိုင်ငံတွေလည်းပဲအန္တရာယ်ကင်းပြီးတော့လူရပန်းတိုင်းရှောက်လန်းနိုင်ရတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း